ကယဲမျိုးသားစီရော KNU တပ်မဟာ6နယ်မြေတွင်းမှရှိတဲ့လွှရှမ်းကျေးရွာထဲကစစ်ကောင်စီတပ်စခန်းကို KNL ပူပေါင်းတပ်ဖွဲ့တွေနောက်ထပ်တစ်ကြိမ်ထပ်မံလာရောက်တိုက်ခိုက်ပါကကျေးရွာကိုမိရှုဖျက်ဆီးမယ်လို့စစ်ကောင်စီတပ်ကချင်းချောက်ပြောဆိုခဲ့ကြောင်းကြားရေးစိတ်ကြီးမျိုးနဲ့အတွင်းမှရှိတဲ့တော်လိုင်းအင်အားစုတွေကနေသိရပါတယ်။ကြားရေးစိတ်ကြီးမျိုးနဲ့ဖရဲသုံးစုတန်ဖြူစရက်ကားလမ်းပေါ်မှာရှိတဲ့လွှရှမ်းကျေးရွာမှာခြေကုပ်တက်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းကိုပြီးခဲ့တဲ့နိုဝင်ဘာ15ရက်နေ့မနက်ပိုင်းမှာ KNL ပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ချေမှုန်းခဲ့ရာစစ်ကောင်စီဘက်ကထိခိုက်ဒေဆုံးမှုတွေများပြားခဲ့ပြီးအထင်သာသွားခဲ့တာဖြစ်ပါတယ်။လွှချမ်းကျေးရွာအတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲမှာအထင်သာသွားခဲ့တဲ့စစ်ကောင်စီတပ်ဟာတိုက်ပွဲဖြစ်ပြီးတဲ့နောက်နိုဝင်ဘာ18ရက်နေ့ကကျေးရွာအုပ်ချုပ်ရေးလူကြီးတွေနဲ့ဆရာတော်တွေထံသွားရောက်ပြီးတပ်စခန်းကိုနောက်တစ်ကြိမ်ထပ်မံလာရောက်တိုက်ခိုက်မှုလှုပ်ဆောင်ပါကကျေးရွာကိုမိရှုဖျက်ဆီးသွားမယ်လို့ချင်းချောက်ပြောဆိုခဲ့ကြောင်းဝင်းရော်ဒေတာနွေဦးတော်လိုင်းရဲ့လှုပ်ရှားလူငယ်တွေကပြောပါတယ်။လူချမ်းရွာမှာရှိတဲ့စစ်ကောင်စီတပ်စခန်းကို KNL ပူးပေါင်းတပ်ဖွဲ့ကသိမ်းပိုက်ခံနေမှာစစ်ကောင်စီတပ်ကလေရင်နဲ့အဆက်မပြတ်လာရောက်ပစ်ခတ်ပုံကျဲခဲ့တဲ့အတွက်စခန်းမသိမ်းပိုက်နိုင်မဲ့တော်လိုင်းရဲ့အင်အားစုတွေပြန်လည်ဆုတ်ခွာခဲ့ရတာပါ။တိုက်ပွဲဖြစ်စဉ်အတွင်းစစ်ကောင်စီတပ်ဟာလေကြောင်းပစ်ကူလက်နက်ကြီးပစ်ကူတွေတာမကစခန်းကိုအင်အားဖြင့်စစ်ကူပေးနေစဉ်အတွင်းစစ်ကောင်စီတပ်ကဒေသခံရွာသားတွေကိုဖမ်းဆီးကလူသားတိုင်းအဖြစ်အသုံးချတာတွေလည်းရှိနေတာဖြစ်ပါတယ်။စစ်ကောင်စီတပ်ဟာတိုက်ပွဲဖြစ်စဉ်အတွင်းအရသားတွေကိုဖမ်းဆီးခေါ်ဆောင်ပြီးလူသားတိုင်းကအဖြစ်အသုံးပြုတာစခန်းတိုက်ခိုက်ခံခဲ့ရပါကကျေးရွာတွေထဲကိုလက်နက်ကြီးနဲ့ပစ်ခတ်တာရွာကိုမိရှုဖျက်ဆီးတာစတဲ့လှုပ်ရမျိုးတွေမကြခဏဆိုသလိုလှုပ်ဆောင်နေတာပါ။ KNL တပ်မဟာ6နယ်မြေဖြစ်တဲ့လူချမ်းကျေးရွာအတွင်းမှာတိုက်ပွဲတွေဖြစ်ပွားပြီးတဲ့နောက်လူချမ်းကျွာနဲ့အနီးအနားရွာတွေကဒေသခံပြည်သူ2000နီးပါးဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့ KNU ထံကနေသိရပါတယ်။